ဆက်လက်ပြီးတော့နောက်ထပ်တင်ဆက်ပေးမှာတော့မူလဝတ္ထနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနကထုတ်ပြန်ထားတဲ့မူလဝတ္ထအခြေအနေတွေကိုဆက်လက်တင်ဆက်ပေးသွားပါမယ်ခင်ဗျာ။မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနကထုတ်ပြန်တဲ့သတင်းအရဘင်္ဂလားပင်လယ်အော်တောင်ပိုင်းမှာတိမ်သင့်တင့်မှတိမ်ထူထန်နေပြီးကပ်ပလီပင်လယ်ပြင်နဲ့ကြာဘင်္ဂလားပင်လယ်အော်တို့မှာတိမ်သင့်တင့်ဖြစ်ထွန်းနေပါတယ်။ဒီကနေ့ညနေထိခံမှန်းချက်ကတော့စကိုင်းတိုင်းဒေသကြီးထက်ပိုင်းပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရီတိုင်းဒေသကြီးတနင်္လာရီတိုင်းဒေသကြီးရှမ်းပြည်နယ်ချင်းပြည်နယ်နဲ့ကယားပြည်နယ်တို့မှာနေရာကွက်ကြားမိုးနှင်းငယ်ထစ်ချုံရွာနိုင်ပြီးကြာတိုင်းဒေသကြီးနဲ့ပြည်နယ်တို့မှာတိမ်သင့်တင့်ဖြစ်ထွန်းပါမယ်။မြမပင်လယ်ပြင်မှာတိုင်းနိုင်ငံမှာအသင့်တင်ရှိပါမယ်။နောက်ထပ်အတွက်ခံမှန်းချက်ကတော့စကိုင်းတိုင်းဒေသကြီးထက်ပိုင်းကချင်ပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းနဲ့ချင်းပြည်နယ်တို့မှာမိုးနှင်းငယ်ရွာနိုင်ပါတယ်။ထူးခြားတဲ့ညဘူးချိန်တွေကတော့ဟာခါမြို့နဲ့ကြီးတိမ်မြို့တို့မှာ9ဒီဂရီစင်တီဂရိတ်စီ၊ပူတာအိုမြို့၊လိုင်လင်မြို့နဲ့နောင်ချိုမြို့တို့မှာ10ဒီဂရီစင်တီဂရိတ်စီလိုဖြစ်ကြပါတယ်။မှတ်သားဝယ်ရာမိုးရေချိန်တွေကတော့ကလေးဝါမြို့မှာ 3.69 လမ်းမနဲ့ဘေးမြို့မှာ 3.23 လမ်းမတို့ဖြစ်ကြပါတယ်။မြေပြော်နဲ့အနီးတစ်ဝိုက်နဲ့ရန်ကုန်မြို့နဲ့အနီးတစ်ဝိုက်တို့အတွက်ဒီကနေ့ညနေထိခံမှန်းချက်ကတော့နေရာကွက်ကြားမိုးနှင်းငယ်ထစ်ချုံရွာနိုင်ပါတယ်။မန္တလေးမြို့နဲ့အနီးတစ်ဝိုက်အတွက်ဒီကနေ့ညနေထိခံမှန်းချက်ကတော့တိမ်အထင်တိမ်ဖြစ်ထွန်းပါမယ်ရှင်။